မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းလိုက်တဲ့နောက်ပေါ်ပေါက်လာတဲ့စစ်အာဏာရှင်ဆန့်ကျင်ရေးအကြမ်းမဖက်လူလုံရှားမှုစီဒီအမ်မှာကျောင်းသားလူငယ်တွေအစိုးရဝန်ထမ်းတွေနဲ့ပြည်သူတွေပါဝင်ခဲ့ကြပါတယ်။အဲ့ဒီဆန္ဒပြပွဲတွေကိုစစ်တပ်ကရရဆက်ဆက်ချေမှုန်းခဲ့တဲ့အခါဒီပြည်သူတွေဟာလွမြောက်ရာနေမြေတွေကိုထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။အာဏာသိမ်းတာအခုနှစ်နှစ်ခွဲကျော်ကြာလာတဲ့အထိဒီပြည်သူတွေဟာအခက်အခဲတွေကိုကြံ့ကြံ့ခံရင်ဆိုင်ရင်းစစ်အာဏာရှင်ကိုတွန်းလှန်နေကြဆဲဖြစ်ပါတယ်။ဒီထဲမှာ AOR တိုင်းအင်ကပူမြို့နယ်ကလေလံပြဆရာမဒေါ်မြင့်မြတ်မော်လည်းပါဝင်ပါတယ်။ဆန္ဒပြပွဲတွေမှာဟိုတပိဟောပြောတဲ့ဟောပြောသူလည်းလုပ်ခဲ့တယ်အဲဒါတော့ရှာလုံးသူဥစားပါဝင်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကျမဟိုစစ်စစ်ကောင်စီကအလိုရှိရယ်ပေါ့နော်အဲအဲ့ဒါကြောင့်ကြတော့ကျမဟိုပုံလိုက်ဆန္ဒပြလိုက်ပုံတဲ့နေရာထွက်လာပြီးဆန္ဒပြလိုက်ဆိုတော့တပြည့်ပြည့်နဲ့ကြတော့ဟိုပုံရတဲ့နေရာကမလုံးဂျုံတော့ဟိုတပည့်တဲ့အိမ်မှာသွားပုံလိုက်ဟိုကိုနေတည်တဲ့နေရာတွေမှာသွားပုံလိုက်ဆိုတော့တပည့်ပြည့်တို့ကဟိုအဲစရင်းနဲ့တို့ကအကြက်ကင်လာတဲ့ခါကျတော့တပည့်ပြည့်နဲ့နည်းမြာကျင်းလာပြီးတော့နှုတ်လို့ကမရတော့အဲ့ဒါမှနောက်ဆုံးဒီ28ရက်နေ့နှစ်လပိုင်း28ရက်နေ့2021ခုနှစ်မှာကျတော့ဟိုသူတို့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့အကြမ်းဖက်ဖြိုခွင်းတာကျွန်တော်တို့ဆန္ဒပြနေတဲ့လူတို့အကြမ်းဖက်ဖြိုခွင်းတဲ့အခါမှာမနေ့ပဲအသက်လူပြေးခဲ့ရတယ်။အဲ့ဒီကစပြီးတော့ကျမကဒီပြင်ရင်ပြင်းတဲ့ဘက်ကိုပြေးလာခဲ့ရတာ။အခုလို CDM လှုပ်ရှားမှုမှာပါဝင်ခဲ့တာကဘာကြောင့်ပါလဲ။2020ရွေးကောက်ပွဲမှာစစ်ကောင်စီကဒီမဲရလာဟာမတမာဘူးလို့ဆွဆွဲချက်ကိုကျမတို့ကပြင်းပြင်းထန်ထန်ကန့်ကွက်ခြင်းနဲ့အဲ့ဒါကြောင့် CDM လှုပ်တယ်။နံပါတ်2ချက်ကဒီအာဏာရှင်လူတစုချမ်းသာပြီးတော့ကျမတို့ပြည်သူတွေကြတော့အဖက်ဖက်ကနေဆင်းရဲနေတယ်။ပညာရေး၊ကျန်းမာရေး၊လူမှုရေးအကုန်လုံးစီးပွားရေးအဖက်ဖက်ကနှိမ့်ကြနေတယ်။အဲ့ဒီအာဏာရှင်စစ်အာဏာရှင်စနစ်ကိုလုံးဝမကြိုက်တဲ့အတွက်ကြောင့်စီဒီအမ်လောက်တာဖြစ်ပါတယ်။ပြီးတော့နံပါတ်3အချက်ကြတော့ကျမတို့ဒီအနာဂတ်လူငယ်တွေကိုဟိုမတွေးတာမခေါ်တတ်အောင်ပညာရေးမှာသူတို့မျက်စိပိတ်နားပိတ်လှုပ်ထားတဲ့စစ်ကြွပညာရေးကိုကျမကဒီဒေါ်လာရေးမှာတခါတည်းဖြုတ်ချခြင်းနဲ့အတွက်ကြောင့်မလို့စီဒီအမ်လောက်ရခြင်းဖြစ်ပါတယ်စစ်တပ်ရဲ့ဖမ်းဆီးမှုကနေသူအသက်လူထွက်ပြေးခဲ့ရတယ်လို့ကြံခဲ့တဲ့တမီးငယ်နှစ်ယောက်ဟာလည်းစစ်တပ်ကဘယ်ချိန်မှာသူတို့ကိုဖမ်းဆီးမလဲဆိုတဲ့စိုးရိမ်စိမ်းနဲ့တနှစ်ကျော်နေရာရွှေ့ပြောင်းပြီးပုံအောင်နေထိုင်ခဲ့ရတယ်လို့ဒေါ်မြင့်မြတ်မော်ကပြောပါတယ်ကလေးတွေကိုဒီလိုပဲဟိုမျိုးအိမ်သွားနေလိုက်ဒီမျိုးအိမ်သွားနေလိုက်ပုံလိုက်ညမနေ့မိုးလေးနိုင်လောက်ပြန်လာအိတ်လိုက်ညဘက်ကျတော့သမ ्या အိမ်သွားအိတ်လိုက်အဲ့လိုမျိုးနေရတယ်ဆိုတော့ကလေးတွေအများကြီးဒီသူတို့အဝိစားတော့ကလေးတွေနဲ့ပဲအများကြီးပြေးရမယ်ဆိုတော့အတိပဲတိတယ်ဘာလို့လဲဆိုတော့ဟိုဘေးကလည်းကျမကိုဖမ်းမယ်ဆိုတော့တရင်ကြရင်ကို့မတွေ့ရင်ကလေးတွေခေါ်သွားမလားဆိုတော့ပုံစံမျိုးနဲ့သူတို့မနေရဘူးလေမြမပြည်ကနေထွက်ပြေးပြီးတနှစ်အကြာ2022ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာမှတခြားလူမြောက်နယ်မြေတနေရာမှာသူ့သမီးတွေနဲ့ပြန်ဆောင်ခွင့်ရခဲ့ပါတယ်။အဲ့ဒီနောက်ပိုင်းသူဟာမိသားစုစားဝတ်နေရေးအတွက်ကုန်ပစ္စည်းရောင်းဝယ်ရေးတွေလုပ်ပြီးဘဝကိုခက်ခက်ခဲခဲရုန်းကန်နေပါတယ်။ဘဝကဒီလိုခက်ခဲကြမ်းတမ်းပေမဲ့နောင်တရတာမျိုးတစ်ခါမှမဖြစ်ခဲ့ဘူးလို့ဒေါ်မြင့်မြတ်မော်ကပြောပါတယ်။စီဒီအမ်လောက်ရလို့ခုလိုမျိုးခက်ခဲရုန်းကန်နေရတဲ့အပေါ်မှာလုံးဝနောက်တမရဘူးလုံးဝနောက်တမရဘူးဘာဖြစ်လို့လဲဆိုတော့ဒီစစ်အာဏာရှင်စနစ်ကိုကျမတို့ဒီလိုမျိုးရင်ဆိုင်ပြီးတော့မဖြိုခွင်းခဲ့လို့ရှိရင်ကျမတို့ရဲ့အနာဂတ်ဒီကလေးတွေကအကုန်လုံးဒီစစ်အာဏာရှင်စနစ်ဆိုးတံကိုတတလုံးခံစားသွားရမှာအဲ့တော့ဒီစနစ်ဆိုးရံတံကိုကျမတို့သားလေးနောက်ဆုံးခံစားရမှာခံစားရပါစေဆိုတဲ့စိတ်နဲ့လေကျမဒီစီဒီအမ်လောက်ရတဲ့အပေါ်မှာလုံးဝနောက်တမရဘူးပြီးတော့ပို့ပြီးတော့လည်းကျင်းတတ်တယ်ကိုကိုကိုလည်းလက်ပြလုံးတယ်ဒီခက်ခဲရတဲ့အပေါ်မှာကျမတို့လက်ပြလုံးတယ်ဘာဖြစ်ဆိုကျမတို့ပြီးသူလာတာပြီးသူလာတာတွေကိုစလာတဲ့အာမပြီးသူကိုကျေးဇူးဆက်ခွင့်ရဒီဒီနည်းပဲရှိအမျိုးသားညီညွတ်ရေးအစိုးရ NUG ကသူတို့ CDM ဝန်ထမ်းတွေကိုတစ်ဖက်တစ်လမ်းကနေထောက်ပံ့ကူညီတာတွေရှိတဲ့အတွက်သူရှာလို့ရတဲ့ဝင်ငွေနဲ့တော်လန်ရေးမှာတတက်တအားပါဝင်ကူညီပေးနိုင်တာကိုလည်းသူကဂုဏ်ယူနေပါတယ်ကုန်တိုင်းကနေပစ္စည်းလေးတွေဝယ်တယ်ပြရတာလည်းပတ်စံလေးတွေကိုစုတယ်ထောက်ပံ့နေတယ်ကိုကိုတိုင်းခက်ခဲနေတော့ညာလဲငါပြေလဲမှပေးမယ်ဆိုရင်တော့မရဒီပွဲကပြီးမှာကိုကိုရှမ်းမှကိုဘက်ကအဆက်ဆက်အရရအကုန်ပိုရှမ်းမှဒီ PDF တွေကိုထောက်ပံ့မယ်ဆိုရင်တော့မရဘူးလေညပြရမှာလေ
ที่ก็ไม่เอาใครแม่แม่จ้าช่างตัวผู้เป็นတော်လည်းရင်ကြီးပြင်းမြောက်အောင်မြင်သွားတဲ့ဒီနေ့မှာတော့ကိုယ့်ရဲ့မွေးရဲ့မြေမှာသမီးတွေနဲ့အတူဘဝကိုအေးအေးချမ်းချမ်းနဲ့ဖြတ်သန်းသွားဖို့ပဲရည်ရွယ်ထားတယ်လို့ဒေါ်မြတ်မြတ်မော်ကပြောပါတယ်ရှင်။နောက်ဆက်တဲ့အတွက်လည်းကျေးဇူးတင်ပါတယ်။